80 ရောက်ပြီဆိုတာနဲ့တန်းပြီးတော့ဖုန်းကထအော်လိမ့်မယ်ဗျာဘလောက်တောင်အလုတ်ရှုပ်လိုက်လဲဒီနေရာမှာမေးခွန်းတစ်ခုရှိလာတယ်ဗျာ iPhone တွေရဲ့ဘက်ထရီတွေကအရေးသေးတစ်ဖြည်းဖြည်းနှိမ့်လာတာကြောင့်လားဒီဘက်ခေတ်ဖုန်းအသုံးပြုသူတွေကအလွန်အကျူးသုံးဆွဲလာတာကြောင့်လားဆိုတော့မေးခွန်းတစ်ခုပေါ့နော် iPhone အပါအဝင် smartphone အများစုကလစ်သီယံဘက်ထရီတွေကိုအသုံးပြုထားတာကြောင့်သူ့စီမှာတက်တန်းတစ်ခုရှိတယ်ဒီတက်တန်းတစ်ခုကို Apple ကနေပြီးတော့ iPhone အသုံးပြုသူတွေကိုသူ့ဖုန်းရဲ့ဘက်ထရီဘလောက်အရေးသေးရှိသေးလဲဆိုတဲ့အဥ္စာကိုသိအောင် function လေးတစ်ခုပေါင်းထည့်ထားတယ်စက်တင်တဲ့ကိုတော့ဘက်ထရီတဲ့ကိုတော့ဘက်ထရီ high end charging ဆိုတော့ဒီ functionality ကိုထပ်ပြီးတော့ဝင်အဲ့ဒီမှာ maximum capacity ဆိုပြီးတော့ရှိတယ်အဲ့ဒီမှာ percentage ကိုပြတယ်ဒီနေရာမှာ iPhone အသစ်ကိုဝယ်လိုက်ပြီဆိုတာနဲ့တရာရာခံတို့ပြပေးမယ်တဖြည်းဖြည်းနဲ့ကိုယ့်ရဲ့အသုံးပြုမှုတွေများလာမယ်တရာကနေပြီးတော့တဖြည်းဖြည်း69 68 69ဒီလိုပုံစံမျိုးနဲ့ရာခံတို့ညစင်းသွားတတ်ပါတယ် Apple website မှာဆိုထားတာကပုံမှန်ဘက်ထရီတစ်လုံးကသူ့ရဲ့ဘက်ထရီဟာတရာကနေပြီးတော့80ရာခံတို့အတွင်းမှာnormal performance ရအောင်စီစဉ်ပေးထားပါတယ်လို့ Apple ကဆိုထားတယ်။တရာကနေပြီးတော့80ရာခိုင်နှုန်းဆင်းဖို့အတွက်ကို battery cycle အချိန်ရေပေါ့နားရအားသွင်းပြီးတော့မှ80ရာခိုင်နှုန်းအထိဆင်းမယ်လို့ပြောထားပါတယ်။ battery cycle ဆိုတာတုံညာကနေပြီးတော့တရာရာခိုင်နှုန်းအထိအားပြန်သွင်းလိုက်တာကို one battery cycle ကောက်သတ်မှတ်ပါတယ်။ကျွန်တော်ရဲ့ battery မှာတနေ့တာအသုံးပြုလာတဲ့အခါမှာ20ရာခိုင်နှုန်းပဲရှိတော့တယ်ပေါ့နော် battery ကဘက်ထရီ20ရာခိုင်နှုန်းရှိတဲ့အချိန်မှာကျွန်တော်တို့ကဘက်ထရီကိုအားသွင်းလိုက်တယ်ဆိုကြပါဆိုတရာရာခိုင်နှုန်းထိသွင်းလိုက်တယ်ဆိုရင်သူ့ရဲ့အားသွင်းနှုန်းက80ရာခိုင်နှုန်းကျွန်တော်တို့အားသွင်းပြီးသွားပြီ။ဒါ့ပြင်မဲ့နောက်ထပ်20ရာခိုင်နှုန်းထပ်ပြီးတော့ charging ထပ်ပြီးအားသွင်းတော့မှကျွန်တော်တို့က one battery cycle count စားသုံးသွားမှဖြစ်ပါတယ်။အဲ့တဘောတရားကိုနားလည်ထားရင်တော့ပို့ပြီးတော့ကိုယ့်ရဲ့ဘက်ထရီကိုပေါ့နော်ဘယ်လို maintain လုပ်ရမလဲဆိုတာသဘောပေါက်ပါလိမ့်မယ်။ရှင်းပြောရရင်တစ်ချိန်အားသွင်းပြီးပြီပေါ့ဗျာ။အဲ့တော့ကျွန်တော်တို့က900ထီတော့ normal performance အနေနဲ့အသုံးပြုလို့ရမယ့်သဘောမျိုးပေါ့နော်900ဆိုတာကျွန်တော်တို့ဒီတစ်နှစ်မှာ365ရက်ရှိတယ်ဒါကိုတွက်ကြည့်လိုက်မယ်ဆိုရင်တစ်နှစ်နဲ့4လကျော်ကျော်လောက်ထီတော့ကျွန်တော်တို့ကဒီ900ကိုတစ်နှစ်တစ်ချိန်သွင်းမယ်ဆိုရင်ပေါ့နော်အဲ့900ဒီတစ်နှစ်နဲ့4လကျော်ကျော်လောက်ထီအသုံးပြုလို့ရမှာဖြစ်ပါတယ်အဲ့တော့တစ်နှစ်နဲ့4လကျော်သွားပြီဆိုရင်တော့ battery ရဲ့ဒီ performance ကပေါ့နော် normal အနေထားဟုတ်မှာမဟုတ်တော့ဘဲနဲ့တဖြည်းဖြည်းနဲ့အောက်ကိုဆင်းလာမယ်တဘောပေါ့နော်ခက်တာကဘက်ထရီဆိုင်ကယ်ကောင်းလာအဲ့လောက်မရောက်ပဲနဲ့ဥမင်းလာတဲ့ဘက်ထရီတွေရှိပါတယ်အဲ့ဒါတခြားအကြောင်းချက်တွေကြောင့်ပါဥမာအဖြစ်ဒီကိုယ့်ရဲ့ဖုံးမှုထားတဲ့ပတ်ဝန်းကျင်ကအရန်အေးဆက်နေတဲ့ပတ်ဝန်းကျင်သို့မဟုတ်အရန်ပူနေတဲ့ပတ်ဝန်းကျင်ဒီလိုမျိုးတွေမှာဆိုရင်လည်းဖုံးရဲ့ဘက်ထရီကပို့ပြီးတော့ downgrade ဖြစ်သွားတတ်တယ်ပေါ့နော်အဲ့လိုမျိုးပဲဖုံးရဲ့ဒီဘက်ထရီကိုပေါ့နော်မသုံးမဲ့နဲ့ဖုံးကိုတနေရာမှာအောက်အပြတ်ထားထားပြီးတော့တနေရာမှာမသုံးမဲ့နဲ့ပစ်ထားတာမျိုးဆိုရင်လည်းဖုံးရဲ့ဘက်ထရီကိုပုံမှန်ထက်ပို့ပြီးတော့ဥမင်းစီရပေါ့ဗျာအဲ့ဒါကြတော့ battery cycle count မတက်ပဲနဲ့ဥမင်းလာတဲ့ပုံစံပေါ့နော်ဒါ environment ကြောင့်ပေါ့နော်အဲ့ဒါကြောင့်ဒီဖုန်းအစ်စ်တွေဝယ်တိုင်းမှာ parking ထဲမှာဖုန်းကို head charge ပဲတွန်းထားကြတာဒါသတိထားမိကြပါပါအချိန်ကအားဖြင့်ဆိုရင် Apple ကဆိုထားတာ ਨੇ iPhone battery နဲ့ပတ်သက်တဲ့အကြောင်းချက်ကဒီမှာနေကုန်သွားပြီသို့ပေမဲ့ပြဿနာက iPhone 14 series မှာထပြီးတော့ပြဿနာထက်တက်ပြန်တယ်ပေါ့နော် iPhone 14 series တွေကင်ထားတဲ့သူတွေကပုံမှန်အားဖြင့်တစ်နှစ်ကုန်သွားတဲ့အချိန်မှာ battery health က88 89ဒီလောက်ထိကျဆင်းသွားတာကြောင့်ဒီ YouTubeအများစုကနေပြီးတော့သူတို့ဘလောက်ကျသွားပါတယ်တနည်းအတွင်းဘလောက်ကျသွားပါတယ်ဆိုပြီးတော့အရင် iPhone 30 Pro Max တို့12 Pro Max တို့မှာတော့အဲ့လောက်မကျဘဲနဲ့တနည်းကာလအတွင်းမှာအဲ့လောက်မကျဘဲနဲ့40 series ကျမှနင်းငံကျပါတယ်ဆိုပြီးတော့ဒီပြဿနာကြီးဖြစ်လာကြတယ်အဲ့လိုပြဿနာကြီးတက်လာတာကြောင့် Apple ကနေပြီးတော့နောက်ထပ်အဖြေတစ်ခုကိုထပ်ပြီးတော့ထုတ်လိုက်ပါတယ်အဲ့ဒါက battery stress မဖြစ်အောင်လုပ်ဖို့ဆိုတဲ့အချက်ပါ iPhone battery ကိုပုံမှန်အားဖြင့်တရာရာခိုင်နှုန်းအားလုံးတွင်းကြတယ်အေးအဲ့လိုမျိုးတရာရာခိုင်နှုန်းအပြည့်တွင်းတာများလာတဲ့အခါမှာ battery ကို stressဖြစ်စီပါရတယ်ဗျာဒီအချက်ကို Apple ကကျွန်တော်ကဟိုးအရင်ကနေပြီးတော့အခုချိန်ထိလက်မခံခဲ့ပါ iPhone battery ရဲ့ setting ထဲမှာ battery optimization function only ပဲပါလာတာကိုကြည့်ချင်းအားဖြင့်ဒါတိတာထင်ရှားပါတယ်ဒီ battery optimization function က AI နည်းပညာနဲ့လူတွေရဲ့ delay စရိုက်ကိုနှစ်ခုပေါင်းဆက်ပြီးတော့ဘယ်လိုပြောမလဲညဘက်8တဲ့အခါမှာဖုန်းအားသွင်းထားတယ်ပေါ့နော်အဲ့ကာလအတွင်းမှာဖုန်းလုံးဝအားမသွင်းတော့ဘဲနဲ့လူ8ရာနိုးခံနေကြမှကောက်ပြီးတော့သူက autoဒီ battery ကိုအားပြည့်လိုက်တာမျိုးပေါ့နော်။ကျန်တဲ့80ရာနေပေါ်တရာပြည့်ဖို့အတွက်အားသင့်လိုက်တာမျိုး။အဲအဲ့လိုပုံစံမျိုးဒါနည်းပညာပေါ့နော် battery optimization က။တိုးပေမဲ့အဲ့လိုနည်းပညာအဲလုံးတိတိုင်အောင်တော့မှဒီ Apple ကတရာရာခိုင်နှုန်းထိအားပြည့်သွားတဲ့ function လုပ်ထားပြီးသားပေါ့နော်။အဲ့တော့ဂျင်းနေတာတော့သူက80ထိရမှာမဟုတ်ဘဲနဲ့တရာရာခိုင်နှုန်းထိသွားမယ်။ဒါကိုကြည့်ချင်းအပြင်အရင်ကတည်းကအခုချိန်ထိဒီ Apple ကသူစောက်ကင်ထားတာပါလဲဆိုတော့ battery ကို80ရာခိုင်နှုန်းပဲသွင်းရမယ်ဆိုတဲ့သဘောတရားကိုသူလက်ခံခဲ့တာမဟုတ်ပဲねတရားရဂိုင်းလုံးထိတွင်းမယ်တိုးပေမဲ့ဒါတညာလုံးအားမသွင်းဖို့အတွက်လုပ်ထားတဲ့ function တခုတာတာပဲရှိတယ်ပေါ့နော်အခုနောက်ပိုင်းကျမှ iPhone 15မှာသူဘယ်လိုလုပ်လိုက်လဲဆိုတော့ဒီ iPhone 15နဲ့ထွက်တယ် iOS 17မှာလည်းသူက function တခုပါလာတယ်အဲ့ဒါက80ရာခိုင်နှုန်းအထိကိုပဲ limit လုပ်ပြီးတော့သွင်းလို့ရတဲ့ function မျိုးပေါ့နော်အဲ့တော့ဒီ function က iPhone 15 only မှာပဲပါပြီးတော့ iPhone 40 series တွေမှာလုံးဝမထည့်ထားတော့တွေ့ရပါတယ်။ဘာဖြစ်လို့လဲဆိုတော့ iPhone 40 series ကတနည်းနောက်ကျထားတဲ့ဖုန်းတွေဖြစ်တဲ့
အတွက်ကြောင့် ဒီ function ထည့်လဲ သူ အလုံးမဖြစ်တော့ဘူးဆိုတာသဘောပေါက်တယ်နဲ့တူပါတယ်။အဲ့တော့ iPhone 15 နေမှာပဲ ဒီ function ပါလာတာကိုတွေ့ရပါတယ်။ အထုပ်ပြောရမယ်ဆိုရင် battery ကို performance ပို့ပြီးတော့ကောင်းနေဖို့ battery ပို့ပြီးတော့မအိုဖို့အတွက်ကိုကျွန်တော်တို့က battery cycle ကောင်းကိုတတိထားပြီးတော့အားသွင်းရမှာဖြစ်တယ်လို့ပဲ ခုနကပြောတဲ့ဒီနောက်ဆုံးပြောတဲ့အချက်ဖြစ်တဲ့ battery stress ကိုပို့ပြီးတော့မပြင်းထန်အောင်ပေါ့နော်။ ကျွန်တော်တို့ကတရာခိုင်နှုန်းထိအားသွင်းတာမျိုးမလုပ်ဘဲနဲ့ 80 ရာခိုင်နှုန်းထိပဲ အားသွင်းတဲ့ပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးကြံ့သုံးသွားမယ်ဆိုရင်တော့ဘက်ထရီရဲ့တက်တန်းကတော့ပို့ပြီးတော့ခံလာနိုင်ချေရှိတယ်ပေါ့နော်ကျွန်တော်လည်းအခုအဲ့လိုမျိုးပဲကြံ့သုံးတယ်အဲ့တော့ကျွန်တော်တို့ရဲ့3နိုင်တဲ့ဒီပါဝါဘယ်လောက်ထိပဲရှိလဲဆိုတော့20ရာနေပေါ့80ထိ60ရာခိုင်နှုန်းပဲကျွန်တော်တို့အားကိုတနည်းတာအတွက်သုံးရမယ်သဘောမျိုးဖြစ်နေရပေါ့နော်အဲ့တော့ဒီ iPhone 15 မှာတော့ဒီ function ကအော်တိုဘင်းပါလာတာဖြစ်တဲ့အတွက်ကြောင့်ဒါအဆင်ပြေပေမဲ့ဒီ iPhone 15မဟုတ်တဲ့ တခြားသူတွေကကြတော့ ဒီ function က manual လောက်အောင်မှာပေါ့နော်ဘယ်လိုလဲဆိုတော့ကျွန်တော်တို့80ရာခိုင်နှုန်းကိုသတိထားပြီးကြည့်ပြီးတော့ 80 85ပေါ့နော်အဲ့လောက်လောက်ကိုသတိထားပြီးကြည့်ပြီးတော့အဲ့ around ရောက်ပြီဆိုတာနဲ့ဒီ charging ကို manual ဖြုတ်ပြမှရမယ်သဘောမျိုးဖြစ်နေတယ်ပေါ့နော်ဘလောက်တောင်အလုပ်ရှုပ်လိုက်လဲအဲ့ဒါပေမဲ့ဒီ80ရာခိုင်နှုန်းရောက်မယ်ဆိုရင်ဖုန်းကနေတော့ထပြီးတော့အော်ပေါ့နော်အဲ့လိုမျိုးလုပ်တဲ့နည်းလမ်းလေးတော့ရှိတယ်အဲ့ဒါကိုကျွန်တော် automation ထဲမှာလုပ်ရမယ်အဲ့ဒါဘယ်ဖုန်းမဆိုလို့လို့ရတာဖြစ်တဲ့အတွက်ကြောင့်ဒါလေးလိုက်လောက်ထားခြင်းအပြင်ခင်ဗျားတို့ဘက်ထရီချာဂျင်ရှစ်ဆယ်ရောက်ပြီဆိုတာနဲ့တန်းပြီးတော့ဖုန်းကထအော်လေးမယ်ဗျာအော်ရဲ့အခါကျရင်ချာဂျင်လေးချွတ်လိုက်တော့ပေါ့နော်အဲ့တော့ကျွန်တော်လုပ်ထားတဲ့ပုံစံပြမယ်ဒီမှာဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်လဲဆိုတော့ဒီ ควอนแบตเตอรี่เลเวลอิสเอ่อ80ยาไกนูยောက်ได้อาการมาบ่เนาะดียောက်ได้อาการมาสปีดเด็กซ์บ่เนาะเอาท้าพี่แล้วเอเดมมาดูโกใจ้เดสกาตันตะคูๆแท้ตาเลยยาได้อะล่ะดีเปลี่ยวจินดาบาเลยสรเอาสกาตันถั่วลามาไอ้จังไอ้โกอ่ะตีตั๋วไปดาวสรเอ80ยาไกนูยောက်ไปสรตีตั๋วได้เฉยมาชาจิงโอแอมพลักลงไล่ออกไปบ่เนาะไอ้ตะบอลุกท่าบ่เนาะเออจนเปลี่ยนไปลุกปะบาเมดีมาสรเอ็งพลัสไซน์นี่สิเอ็งพลัสไซน์นี่ให้ไล่มั้ยนี่พี่รอดี
ဒါလေးနှိပ်မယ်နှိပ်ပြီးတော့ action လေးထည့်မယ် action ကspeed test ပေါ့ speed test speed test မှာကျွန်တော်တို့က hello ပဲဖြစ်ဖြစ်အဲတခုခုပေါ့နော် now 18ပေါ့နော် 18ပေါ့အဲအဲ့လိုမျိုးကျွန်တော်ပြောလိုက်မယ်ဆိုရင် तू ကနေတန်းပြီးတော့ तू ဟိုဥစား speak လောက်သွားမှာပေါ့နော် speak လောက်သွားတဲ့အချိန်တိုင်း battery ရတည်80ရောက်ပြီဆိုတာနဲ့ तू တန်းပြီးလောက်မှာအဲ့တော့ကျွန်တော်တို့ဒါပြီးသွားပြီဆိုတော့တန်းလေးတစ်ချက်နှိပ်မယ်နှိပ်ပြီးသွားပြီဆိုရင်ဒီမှာဒီတန်းပြီးတော့ तू ကချက်ချင်းအလုပ်တော့မလုပ်သေးဘူးဒီမှာဘာဖြစ်လို့လဲဆို automation run after confirmation ဆိုပြီးတော့ပြောထားတာပေါ့နော်အဲ့တော့ကျွန်တော်ကအဲ့ဒါ run immediately လုပ်မယ်လုပ်ပြီးတော့ done လေးတစ်ချက်နေလိုက်မယ်ဒါဆိုရင်ကျွန်တော်တို့ function လေးတစ်ခုရသွားပြီအဲ့တော့ဖုန်းကိုချက်ချင်းတွန်းထားတယ်အဲ20ကနေပဲ80ရောက်ပြီဆိုတော့ထားအောင်မယ်ထားရတဲ့အခါကျကိုယ်ရည်သိမယ် unblock လုပ်မယ်အဲ့တော့အဲ့သဘောလေးနဲ့တော့ကျွန်တော်တို့ဟိုလုပ်လို့ရတယ်ပေါ့နော်ဒါလေးကဒါ trick လေးတစ်ခုပါအဲ့တော့ဒီနေ့အတွက်တော့ဒီလောက်ပါပဲ now video တွေမှာကျွန်တော်တို့ပြန်ပြီးဆုံးပြကြတာပါ